အဲ့တော့ကျွန်တော်တို့က web ထဲမှာဒီ bullet တို့ number တို့တက်ပြီးသွားရင်အဲ့ bullet တွေကိုကိုလိုချင်တဲ့နေရာတွေရွှေ့လို့ရလားပေါ့နော်ရွှေ့လို့ရလားဆိုတော့ရပါတယ်ကျွန်တော်အဲ့ဒါလေးကိုခု video လေးမှာလုပ်ပြပေးပါမယ်ပေါ့နော်အားလုံးမင်္ဂလာပါတော့ A1 ကနေပြန်လဲကြိုဆိုပါရစေကျွန်တော်အခုဒီ video မှာဒီ Microsoft Word မှာပေါ့နော်ကျွန်တော်တို့ဒီစာတွေရိုက်တယ်ပြီးသွားရင် bullet လေးတက်တယ် number တွေတက်တယ်ဆိုတော့အဲ့ bullet တွေကိုလိုချင်တဲ့နေရာတွေကိုရွှေ့ကျင်တယ်ပါညာပေါ့နော်ရှေ့နောက်နေရာအဲ့လိုမျိုးလေးရွှေ့ကျင်တယ်ဆိုရင်ရွှေ့လို့ရလားဆိုတော့ရပါတယ်အဲ့တော့အရင်ဆုံးဘာလုပ်ရမလဲစာရိုက်ပြီးသွားလို့ရှိရင်အဲ့စာလေးတွေကို bullet တက်ပေါ့နော် bullet ကတော့ပုံစံမျိုးစုံရှိတာပေါ့ဆိုတော့အဲ့ဒီကိုကြိုက်တဲ့ဟာတကယ်လို့ number တက်မယ်ဆိုလည်းတက်ပေါ့တက်ပြီးသွားရင်ကျွန်တော်တို့ကဘာကိုပေါ်ထားရမလဲဆိုတော့အဲ့မှာအပေါ်က view menu တွေကိုသွားပြီးသွားရင်အဲ့မှာ ruler ဆိုတဲ့ဟာရှိတယ်ပေါ့နော်အဲ့တော့အဲ့ ruler လေးကိုကျွန်တော်တို့အမှန်ချစ်ပေးထားပါအဲ့တော့ ruler အမှန်ချစ်ထားလို့ရှိရင်ကျွန်တော်တို့မှာပေတံလေးပေါ်လိမ့်မယ်နော်ပေတံပေးမှကျွန်တော်ပေတံပေါ်မှကျွန်တော်တို့ကဒီ bullet တွေကိုနေရာရွှေ့တာပါညာလုပ်လို့ရမယ်ပေါ့နော်အဲ့တော့ဟုတ်ပြီအဲ့တော့ bullet ရွှေ့တော့မယ်အဲ့ bullet တက်ပြီးသွားရင်အဲ့ bullet နေရာလေးတစ်ချက်ထောက်လိုက်အဲ့ bullet လေးတွေအကုန်လုံး selection ဖြစ်သွားမယ်နော်တစ်ချက်နှိပ်လိုက်ရပြီနော်တစ်ချက်ပဲနှိပ်လိုက် okay ပြီးသွားရင်ဒီပေတံပေါ်မှာကြည့်ဒီမှာ intent သတ်မှတ်တဲ့ဒီအတုံးလေးနှစ်တုံးရှိတယ်သူအတုံးလေးနှစ်တုံးကပုံမှန်ဆိုရင်ဒီလိုမျိုးအပေါ်အောက်ခေါင်းချင်းဆိုင်နေရမှာပေါ့နော်အဲ့တော့ကျွန်တော်တို့ကဘယ်လိုလုပ်မလဲကဲထားပါတော့ bullet ကို selection မပေးဘဲနဲ့ဒီစာတွေကို selection ပေးမယ်ဆိုလည်းရတယ်နော်စာတွေအရင်ဆုံး selection ပေးလိုက် bullet လေးတက်တာနော် okay ပြီးသွားရင်ကျွန်တော်တို့ဒီမှာဒီပေတံပေါ်မှာဒီ intent ဒီတုံးလေးနှစ်တုံးတွေ့လိမ့်မယ်ဖြူဖြူတုံးလေးနှစ်တုံးပုံမှန်ဆိုရင်တို့နှစ်ခုကခေါင်းချင်းဆိုင်နေတာပေါ့နော်အဲ့တော့ရှေ့ဒီအပေါ်ကအတုံးလေးကဘာလဲဆိုတော့ရှေ့က bullet ကိုထိန်းတာအဲ့တော့ကိုလိုချင်တဲ့နေရာကိုရွှေ့လို့ရတယ်နောက်ကဒီအောက်ဘက်ကအတုံးလေးကကျတော့နောက်ကဒီစာကိုထိန်းတာပေါ့နော် bullet ကနောက်ကစာကိုထိန်းတာအဲ့တော့ bullet နောက်ကစာကိုချဲခြင်းဒီကောင်သုံးလို့ရတယ်တို့နှစ်ခုကိုပြောချင်တာကတော့ဒီအပေါ်က hand ဒီ intent တုံးလေးကိုသုံးမယ်ဆိုတော့ရှေ့က bullet ကနေရာရွှေ့လို့ရတယ်အဲ့တော့ပို့ပြီးတော့ချဲခြင်းတော့ပို့ချဲလိုက်ပေါ့နော်နောက်ကစာကိုလည်းကဲဒီနားလောက်ထားမယ် bullet ကိုလည်းဒီနားလောက်တက်မယ်မရဘူးလားရတာပေါ့ပြီးသွားရင်သူ့ကိုပြန်ရွှေ့မယ်ပြီးရင် bullet ကိုဒီနားလောက်မှတက်မယ်ဒါဆိုရင်ပုံမှန်ဆိုရင်တော့ bullet ကဒီနားလောက်ကိုရွေးတာလေအခု W နဲ့တန်းတဲ့နေရာမှာဖြစ်သွားပါပြီဆိုတော့အဲ့ bullet မှမဟုတ်ဘူးကျွန်တော်တို့ number တွေလည်းတွားပြီးတော့ပြောင်းလို့ရတယ်အခုဆိုရင် number တက်လိုက်တော့နည်းနည်းရွေ့သွားတယ်လားအဲ့တော့ပြန်ပြီးတော့ရွှေ့ခြင်းဒီကောင်းလေးဒီဘက်ပြန်ရွှေ့ပြီးတော့မှကဲဒီအားလေးဒီကိုရွှေ့ okay ဒီလိုမျိုးသွားလို့ရတယ်ဟုတ်ပြီနော်အဆင်ပြေလောက်မယ်လို့ထင်ပါတယ်အဲ့တော့ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe မလုပ်ရသေးလုပ်ပေးတော့ပါအောင်ကျွန်တော် page အသစ်လည်းရှိတယ်ပေါ့နော် page အသစ်ကိုလည်း like မလုပ်ရသေး like လုပ်ပေးပါအောင်ကျွန်တော်ရဲ့ဒီမှာနောက် video တွေနဲ့တူပြန်လာခဲ့ပါမယ်နော်